တိပါလော်ရန့်စ်အားနက်ဖလစ်မှာလွှင့်မဲ့အဒမ်မက်ကီရဲ့ဟာသရုပ်ရှင်ဖြစ်တဲ့ Don't Look Up မှာပါဝင်သေးဆောင်မှာဖြစ်ပါတယ်။ဒီစီဇန်ကိုယူမဲလို့ထုတ်လွှင့်ရေးကုမ္ပဏီကြီးက February 19ရက်နေ့ကကြေညာခဲ့ပါတယ်။ဇညွန်ရေးသားသူမက်ကီကဒီရုပ်ရှင်ကို Director ဖြစ်ရိုက်ကူးမှာပါ။ကမ္ဘာမျိုးစီဦးတည်တဲ့ဂျိုသိန်လာနေလို့သတိပေးဖို့မီဒီယာခီးထွက်နေတဲ့သိအေးမပါတဲ့နက်ခတ်ဗေဒပညာရှင်နှစ်ယောက်ကြောင်းပဲဖြစ်ပါတယ်။29နှစ်အရွယ် Lawrence ကသရုပ်ဆောင်မှုကိုနှစ်နှစ်လောက်စွန့်ခွာခဲ့ပေမဲ့သိမကြသေးခင်ကပြန်လည်စတင်လာခဲ့ပါတယ်။မက်ကီရဲ့သိမကြသေးခင်ကရုပ်ရှင်အား2017ခုနှစ်ကအော့စကာစကားတင်ဆင်းရဲဝင်ခဲ့တဲ့ Vice ရုပ်ရှင်ဖြစ်ပြီး Christian Bale ကဒီရှင်ဒီဖြစ်သရုပ်ဆောင်ခဲ့တာပါ။ Don't Look Up ကိုတော့ April လမှာစတင်ရိုက်ကူးမှာဖြစ်ပါတယ်။